อาลูกเมื่อมิงลามาชิทีนี้มาเรื่อยๆมาสนี่นี่มาเตียนี่แน่บ่เนาะสนี่นี่ได้บ่ได้อายุลูกสาวไปเด้ทีนี้ลูกสาวไปเด้บ่မျိုးสาลีก็တော့บ่แพทย์မျိုးสาลีဖြစ်ပါတယ်ဇာတိက2000လေးแท้ๆ2000ไจ้တယ်ဆိုလေးလဲများလို့ပေါ့เนาะဒါတော့ဝင်းငါမုတ်ဖက်လေးပါပြီးပါလို့ရှိရင်ဇာတိကရှောင်ရွက်ကလေးရဲ့ပြီးပါလို့ရှိရင်จตุณีအစိမ့်ပေါ့เนาะจตุณีအစိမ့်ပြီးတော့နနံပင်မကြီးရေမကြိုက်တဲ့သူတွေအတွက်ကတော့တမယာတီချင်းချင်းလေးညှစ်ပြီးတော့စားလို့ရအောင်လို့ပြီးတော့ဒါလေးကတော့ကော်ဖီလေးပါကော်ဖီလေးကကော်ဖီကြိုက်တဲ့သူတွေတက်ထက်ထက်ပေးထားတာပြီးတော့ဒါကတော့စီချက်ကိုကျွတ်အနေအစိမ့်လေးထည့်ထားတော့ဒါကျွတ်အဖြူလေးနဲ့စီချက်ချက်ပေးထားတာပါမကြီးရေနှစ်လေးရေငပြားရေပြီးတော့ပဲမှုံပြီးတော့ဟိုဘက်ကတော့မြုပ်တီအလော်မှုံပေါ့နော်အဲဒါလေးပါဒီဘက်ကတော့ကြက်ဥဘဲဥအစားကြက်ဥပြုတ်ထားတာဒါကတော့ငါအနှစ်လေးပါဒါကတော့ငချင်းလေးကိုပြုတ်ပြီးရောစီသေးချာလေးတက်ထားတာပါငါအနှစ်လေးနဲ့တုံးပါပါအဓိကအဖြစ်ဒါကတော့ပဲကြော်လေးပါရှင်ခင်းရင်ပူပူလေးနဲ့စားရပါပြီရှင်အားလုံးပဲကျေးဇူးတင်ပါတယ်ရှင်တုံးဆောင်လို့ရပါပြီရှင်